ဘရာဇီးနိုင်ငံရီယိုဒီဂျနေရိုမြို့မှာဒီနေ့နေ့ကကျင်းပတဲ့အိုလံပစ်မာရသွန်ပြိုင်ပွဲမှာဂျီမီနာဂျီလက်ကတ်ဆန်ကန်ကအိုလံပစ်မာရသွန်ရွှေဆုရပထမဆုံးကင်ညာအမျိုးသမီးအဖြစ်အောင်ပွဲခံသွားပါတယ်။အသက်32နှစ်ရှိဆန်ကွမ်ကနာရီ24မိနစ်၄စက္ကန့်နဲ့ရွှေဆုရလာတာဖြစ်ပါတယ်။ဘာရင်ပြီးမဲ့ယူနစ်ချက်ကီဟူကာရာဝနှစ်နာရီ24မိနစ်73စက္ကန့်နဲ့ငွေဆုရပြီးဒီ UBR ပြေးမယ်မာရီဒီပါပါက2နာရီ24မိနစ်30စက္ကန့်နဲ့ကျေးဇူးရတယ်လို့ရိုက်တာသတင်းရသိရပါတယ်ကျွန်တော်အောင်ပါ